မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဖေဖော်ဝါရီလ4ရက်နေ့အတန်လွင့်အစီအစဉ်မျိုးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထက်ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုတော့ည9:15မိနစ်ကနေ9:00ခွဲအထိ line to 22မီတာ 73.82 MHz မှာထုတ်လွှင့်ပေးနေတာပဲဖြစ်ပါတယ်။ဒီမှာအားပါပါဒီနေ့သတင်းတွေထဲမှာတော့ပို့အမျိုးသားလူမျိုးရေးတက်မှာတော့ PNL ကဆက်အနာရှင်အမြင့်ပြတ်ဖြုတ်ချနိုင်တဲ့အထိဆက်လက်ချီတက်တိုက်ပွဲဝင်သွားမယ်လို့ပြောဆိုလိုက်ပါတယ်။ရေတက်သင်းမောကနေကန်တက်လာတဲ့စစ်ကောင်စီတက်ဖွဲ့တွေကို AA ကကြားဖြတ်တိုက်ခိုက်ခဲ့လို့တိုက်ပွဲတွေဖြစ်ပွားနေပါတယ်။သတင်းလွှာတွေထဲမှာတော့ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေကိုရောက်လာတဲ့စီဆိုင်ဒေသကစစ်ပေးရှောင်တွေဘာတွေလိုအပ်နေကြပါသလဲဆိုတာနဲ့ပြည်တွင်းဒေသတွေမှာဆန်စည်းတွေဘာကြောင့်ရုတ်တရက်ခုန်တက်သွားတာလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးတော့မှာပါရှင်။အနာတိန်စစ်ကောင်စီတော်လန်တိုက်ခိုက်တဲ့တိုက်ပွဲမှာမကြသေးခင်ကပါဝင်လာတဲ့ NCA အပြည့်ရဲ့လက်မှတ်ထိုးပို့မျိုးသားလူမျိုးရေးတပ်မတော် PNL ကစစ်အာဏာရှင်အမြင့်ပြတ်ဖြုတ်ချနိုင်တဲ့အထိဆက်လက်ချီတက်တိုက်ပွဲဝင်သွားမယ်လို့ပြောကြားလိုက်ပါတယ်။ဇန်နဝါရီလ3ရက်နေ့မနေ့ကထုတ်ပြန်ချက်မှာပို့မျိုးသားလူမျိုးရေးတပ်မတော် PNL ကတိုင်းရင်တိုင်းလက်နက်ကန်အဖွဲ့ပေါင်းစုံနဲ့ပူးပေါင်းပြီးတိုက်ပွဲဝင်သွားမယ်လို့ပြောကြားခဲ့တာပါ။လက်ရှိမှာတောင်ကြီးခရိုင်စီဆိုင်မြို့နယ်ရဲ့စစ်ကောင်စီအုပ်ချုပ်ရေးရန်တရားတွေကိုအမျိုးသားလူမျိုးရေးတပ်မတော် PNL ကထိန်းချုပ်ထားပြီးဖြစ်ပါတယ်။စစ်ကောင်စီကနေလက်လွတ်ရှုံရှုံတွားတဲ့မြို့နယ်နဲ့နေရာဒေသတွေကိုလက်နက်ကြီးပစ်ခတ်မှုတွေကြောင့်တိုက်ခိုက်မှုတွေနဲ့ပြန်လည်ထိုးစစ်ဆင်တိုက်ခိုက်နေပါတယ်။ဖေဖော်ဝါရီလ2ရက်နေ့ကမြေပြင်မှာတိုက်ပွဲဖြစ်ပွားတာမရှိဘဲစစ်ကောင်စီကလေယာဉ်နဲ့ပစ်ခတ်မှုတွေပုံကျဲတိုက်ခိုက်မှုတွေပြုလုပ်တာကြောင့်ပို့သမျိုးတားလို့အထွတ်မြတ်ထားကိုးကွယ်တဲ့ဆဝနာရာမှပြည်တိစာတင်တိုက်ကြောင်းကြီးပြက်စီးသွားပါတယ်။ရှမ်းတန်းတော်ဆင့်တီချာကောက်ယူထားတဲ့စည်ရင်မှတ်တမ်းတွေအရပြည်သူနှုံးတေဆုံးပြီးလေယုတန်ရာရရှိတဲ့အပြင်ဘုန်းတော်ကြီးငါးကျောင်းတမယုံတစ်ခုဖျားရှိခိုးကျောင်းတစ်ကျောင်းစာတင်ကျောင်းတစ်ကျောင်းကိုစစ်ကောင်စီကမြေပြင်ကရောဝေဟင်ကပါဘုံကျဲတိုက်ခိုက်လို့ထိခိုက်ပျက်စီးသွားတာဖြစ်ပါတယ်ရခိုင်ပြည်ပုံနှကျွမြို့နယ်အောင်မြေကုန်းရွာအနီးမှာစစ်ကောင်စီရဲ့ရေတက်သင်းမောကစစ်သားတွေဟာကမ်းပေါ်တက်လာပြီးနောက်စစ်တပ်နဲ့ရခိုင်တပ်တော် AA တို့အကြားတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေပါတယ်။ဒီနေ့မနက်10နာရီကျော်လောက်ကရေတက်သင်းမောကနဲ့စစ်ကောင်စီတပ်သားတွေဟာကမ်းပေါ်တက်လာတဲ့အချိန်ရခိုင်တပ်တော် AA ကကြားဖြတ်တိုက်ခိုက်ခဲ့လို့တိုက်ပွဲဖြစ်ပွားခဲ့တာလို့ပုံနှကျွဒေသခံတယောက်ကနရင်ဂျရာသတင်းဌာနကိုပြောပါတယ်။စစ်တွေအခြေဆိုင်ခမာယ354တပ်ရင်းအပါဝင်တခြားတပ်ရင်းတွေကညဘက်တွေမှာလက်နက်ကြီးတွေနဲ့လည်းရန်တမ်းပစ်ခတ်တိုက်ခိုက်နေတယ်လို့ဆိုပါတယ်ဖေဖော်ဝါရီလ3ရက်နေ့ညအချိန်တုန်းကလည်းတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲစစ်တွေမျိုးပေါ်ပါတလိအမှတ်132တပ်ရင်းကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့လို့ပုံနှကျွန်းမျိုးနဲ့ကွန်းတောင်ရွာသူအမျိုးသမီးတယောက်ကြီးစားထိမှန်ပြီးသေဆုံးသွားတယ်လို့ရွာသားတယောက်ကနရင်ဂျရာသတင်းဌာနကိုပြောပါတယ်ပုံနှကျွန်းမြို့နယ်အောင်မြေကုန်းရွာနယ်အောင်စီရရွာအနီးမှာဇန်နဝါရီလ31ရက်နေ့ကတိုက်ပွဲဖြစ်ပွားခဲ့ပြီးဖေဖော်ဝါရီလ4ရက်နေ့အထိတိုက်ပွဲတွေပြင်းထန်နေတာပဲဖြစ်ပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ1ရက်နေ့ကစပြီးတော့စစ်ကောင်စီရေတပ်သင်းမောကပုံနှကျွန်းမြို့နယ်ဘက်ကိုကန်ကပ်ဖို့လုပ်တဲ့အချိန်မှာလဲစစ်တွေရွှေမင်းကန်ရေတပ်စခန်းကန်တော်ကြီးအခြေဆိုင်ခမာယ354နဲ့ရဲတပ်ရင်းစနစ်ကနေလက်နက်ကြီးလက်နက်ငယ်တွေနဲ့ဇက်တိုက်ဘုံကျဲတိုက်ခိုက်နေပါတယ်။နဖက်တိုက်ပွဲဖြစ်ပွားနေတဲ့တနင်္လာရီတိုင်းဒေသကြီးပိတ်ခရိုင်တနင်္လာရီမြို့နယ်ပန်လောကျေးရွာနဲ့အနိနာပတ်ဝန်းကျင်ကိုစစ်ကောင်စီတပ်ကဝေဟင်ကနေလေရင်နဲ့နေ့စဉ်ဘုံကျဲတိုက်ခိုက်နေပါတယ်။ဖေဖော်ဝါရီလ2ရက်နေ့မွန်းလွယ်ပိုင်းကစပြီးစစ်ကောင်စီတပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်နေတာပါ။ဒေါ်လာရင်ပူပေါင်းတပ်နဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားနေတဲ့တနင်္လာရီမြို့နယ်ပန်လောကျေးရွာနီးတဝိုက်ကိုစစ်ကောင်စီတပ်က MI2 ဟယ်လီကော်ပတာနဲ့ဘုံကိုလုံးပစ်ချတိုက်ခိုက်သွားတာလို့ဒေသခံတွေက GIC ကိုပြောပါတယ်။အဲ့ဒီဒေတာဘက်ကိုတော်လိုင်းရေးပူပေါင်းတပ်တွေပုံမှန်လှုပ်ရှားသွားလာနေလို့စစ်ကောင်စီတပ်ဘက်ကအင်အားဖြည့်တင်းမှုခက်ခဲနေလို့အခုလိုဝေဟင်ကနေလေကြောင်းအုံပြုတ်ပြီးတိုက်ခိုက်မှုပြုလုပ်လာတာဖြစ်ပါတယ်။ပြည်တွကာကွယ်ရေးပူပေါင်းစစ်ကြောင်းတစ်ပိတ်ခရိုင်တပ်ခွဲနှစ်တပ်ခွဲတစ်ပက်မလိုက်ပျောက်ကြားအဖွဲ့တောင်ပိုင်းတရဲကောင်းအဖွဲ့ SWDF နဲ့ပိတ်ခရိုင်ဘကဖားတို့ပူပေါင်းပြီးစစ်ကောင်စီကိုတိုက်ခိုက်နေတာဖြစ်ပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒ
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ကရင်ပြည်နယ်စိုက်တုံမြို့အနီးမှာဖြစ်ပွားနေတဲ့တိုက်ပွဲအတွင်းစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့လေကြောင်းကနေအဆက်မပြတ်ပစ်ခတ်တိုက်ခိုက်မှုတွေကြောင့်ဒေသခံပြည်သူ2000ကျော်စစ်ဘေးတိမ်းရှောင်နေရတယ်လို့ KNU ဗဟိုကဖေဖော်ဝါရီလ3ရက်နေ့မှာထုတ်ပြန်ပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ1ရက်နေ့မနက်တနားရီအချိန်လောက်မှာစစ်ကောင်စီတပ်ရဲ့နေပြည်တော်လေတပ်ကနေလည်း Jet Fighter လေယာဉ်နဲ့ KNU တပ်မဟာ6နယ်မြေစိုက်တုံမြို့အနီးမိတန်ရွာစာတင်ကျောင်းဝင်းထဲကိုပေါင်900ရှိတဲ့ဘုံလုံးနဲ့ရည်ရွယ်ချက်ရှိရှိလာရောက်ဘုံကျဲပစ်ခတ်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်စစ်ကောင်စီတပ်ရဲ့ဘုံကျဲပစ်ခတ်မှုကြောင့်မိတန်ရွာကစာတင်ကျောင်းနဲ့လူနေအိမ်တချို့ထိမှန်ပျက်စီးသွားခဲ့တယ်လို့ KNU ကဆိုပါတယ်စိုက်တုံမြို့အနီးမှာရှိတဲ့ရွာတွေမှာစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ရည်ရွယ်ချက်ရှိရှိနေတိုင်းရန်တမ်းပစ်ခတ်နေတဲ့အတွက်ဒေသခံပြည်သူတောင်းတဲ့ချီဟာနေရက်ကနေစွန့်ခွာထွက်ပြေးနေကြတာလို့ထုတ်ပြန်ချက်ကဆိုပါတယ်ဇန်နဝါရီလကုန်ပိုင်းကစပြီး KNL တော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့အကြားစိုက်တုံမြို့ထဲမှာနှစ်ဖက်တိုက်ပွဲတွေဖြစ်ပွားခဲ့တာပါကရီနီဘီခေါ်ကရားပြည်နယ်လွဲကော်မြို့တော်ရဲ့လုံခြုံရေးအခြေအနေကိုကြောင်းပြပြီးလွဲကော်ဂျင်းထောင်မှာလူမြောက်ခွင့်ရှိသူစုစုပေါင်း20ဦးကိုဂျင်းဦးစီးဌာနကပြန်မလွတ်ပေးသေးပဲအဂျင်းထောင်မှာဆက်လက်ထိန်းချုပ်ထားတယ်လို့ကရီနီနိုင်ငံရဲ့ဂျင်းသားများအစည်းအရုံး KPPA ရဲ့တာဝန်ရှိသူတူကပြောပါတယ်လွယ်ကော်ကျင်းထောင်ကနေပြန်လည်လွတ်မြောက်ခွင့်ရှိသူ20ဦးဟာ2024ခုနှစ်ဇန်နဝါရီလ4ရက်နေ့လွတ်ငြိမ်းချမ်းသာခွင့်ရရှိခဲ့တဲ့ရာစုမှုအကျဉ်းသား14ဦးနဲ့လွတ်မြောက်ဖို့ရပ်ပြည့်နေဖြစ်တဲ့နိုင်ငံရဲ့ကျဉ်းသား6ဦးတို့ပဲဖြစ်ပါတယ်။အကျဉ်းဦးစီးဌာနအနေနဲ့အပြစ်ဒဏ်ပေးဆက်ပြီးဖြစ်တဲ့သူတို့တွေကိုပြန်လွတ်ပေးရမှာဖြစ်ပေမဲ့အခုလိုဆက်လက်ထိန်းထိန်းထားတာဟာပြည်သူတွေကိုရာစုမှုကျူးလွန်တာလူခွင့်ရင်ချိုးဖောက်တာဖြစ်တယ်လို့ KPPA ကတာဝန်ရှိသူကပြောပါတယ်အချင်းဦးစီးဌာနအနေနဲ့လူမြောက်တဲ့အချင်းသားတွေကိုချက်ချင်းလွတ်ပေးဖို့စည်ရည်တင်းမာနေတဲ့အခြေအနေမှာလူမြောက်အချင်းသားတွေနေရပြနိုင်ဖို့လဲ ICRC နဲ့ United Nation OCHA တို့ကကြားဝင်စစ်ဆကူညီဆောင်ရွက်ပေးကြဖို့ကွေးနီနိုင်ငံရဲ့ကျင်းသားများအစည်းအရုံး KPPA နဲ့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရဲ့ကျင်းသားကွန်ရက် PPNM တို့ရဲ့ဖေဖော်ဝါရီလ3ရက်နေ့မှာပူးတွဲထုတ်ပြန်ကြေညာချက်မှာဖော်ပြတောင်းဆိုထားတာဖြစ်ပါတယ်ချင်းပြည်နယ်ရဲ့နယ်မြေ85ရာခိုင်နှုန်းကိုချင်းတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကစစ်ကောင်စီလက်ကနေရယူထိန်းချုပ်ထားနိုင်ပေမဲ့မရာဒေသမှာတော့မရာချင်းလူမျိုးတွေအကြားမှာပြဿနာတွေဖြစ်ပွားနေပါတယ်ချင်းပြည်နယ်မရာဒေသက MDF CDF မရာချင်းလူမျိုးတွေအကြားပြဿနာကတော့ CNA ဦးဆောင်တဲ့ချင်းကာကွယ်ရေးတပ်တွေကပါဝင်တိုက်ခိုက်နေမယ်ဆိုရင်မရာလန်းကာကွယ်ရေးတပ်ဖွဲ့ MDF MTC ဘက်ကနေပူးပေါင်းတိုက်ခိုက်သွားမယ်လို့ချင်းညီနောင်အဖွဲ့ကထုတ်ပြန်လိုက်ပါတယ်ဖေဖော်ဝါရီလ2ရက်နေ့ကစတင်ပြီးမရာဒေသအတွင်းမှာ CNA နဲ့ချင်းပူပေါင်းတပ်ဖွဲ့တွေက MDF ရဲ့စခန်းတစ်ခုကိုဒရုန်းတွေအသုံးပြုပြီးတော့အကြိမ်ကြိမ်တိုက်ခိုက်မှုတွေလုပ်နေတာဖြစ်ပါတယ်။အဲ့ဒီထိုးစစ်ဆင်မှုမှာဒါလင်းရွာသားတွေကိုလူသားတိုင်းအဖြစ်အသုံးပြုနေတာကိုတော့ချင်းညီနောင်တပ်ကကန့်ကွက်တယ်လို့မနေ့ကဖေဖော်ဝါရီလ3ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။ဒီထုတ်ပြန်ချက်ထဲမှာသဘောထား၅ချက်ပါရှိပြီးမရာညီအကိုချင်းချင်းကြားဖြစ်ပွားတဲ့ကိစ္စတွေကိုတခြားအဖွဲ့တွေကလက်နက်အင်အားနဲ့ပါဝင်ဆွတ်ဖက်နေတာထက်ဇပွဲဝိုင်းပေါ်မှာတွဲဆောင်ရှင်းလင်းဖို့လိုအပ်တယ်လို့ပါရှိပါတယ်ဆက်အာနာရှင်ကိုတော်လန်နေတဲ့အချိန်ချင်းလူမျိုးတွေအကြာကပြဿနာတွေကိုတော့လက်နက်နဲ့ဖြေရှင်းတာမျိုးမလိုလားတဲ့အတွက်တော်လန်ရေးရည်ရွယ်ချက်ကိုပြန်လည်သုံးသပ်ချဖို့လိုအပ်နေပြီလို့ချင်းညီနောင်အဖွဲ့ကသဘောထားထုတ်ပြန်ထားပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမှာရောက်နေတဲ့စီဆိုင်ဒေတာကစစ်ပေးရှောင်အယောက်900အတွက်အရေးပေါ်အကူအညီတွေလိုအပ်နေပါတယ်အဲ့ဒီဘက်ကစစ်ပေးရှောင်တွေရဲ့အခြေအနေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေရတင်ဆက်ပေးထားပါတယ်ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့ပေါ်ကိုစစ်ပေးရှောင်လာကြတဲ့စီဆိုင်မြို့ကစစ်ပေးရှောင်တွေဟာအရေးပေါ်အကူအညီတွေလိုအပ်နေတယ်လို့မြို့နေပြည်သူတွေကပြောပါတယ်
လက်တလုံးညောင်ရှင်မြို့မှာနေထိုင်ကြသူတွေဟာစီဆိုင်မြို့ခံပြည်သူတွေတင်မကပဲစီဆိုင်မြို့မှာလာရောက်ခိုးလုံနေတဲ့ကရနီစစ်ဘေးရှောင်တွေလည်းပါဝင်ပြီးဇန်နဝါရီလတတိယပတ်မှာရောက်လာကြတာဖြစ်ပါတယ်။ကုညီဆောင်ရွက်ပေးနေတဲ့ညောင်ရှင်မြို့ကအသက်40အရွယ်မျိုးသားတယောက်ကအခုလိုပြောပါတယ်။မြို့ပေါ်အိမ်ကြီးရဲ့ဟိုဖျားရည်ရေပေါ့နော်ဖျားဖျားနဲ့ပုံကြောင်တွေ့ထားတဲ့ဟိုညီတွဲထိုင်နေလို့ဆိုရင်တော့ညီတွဲကြောင်လည်းဟုတ်တယ်ဟိုဖျားလည်းဟုတ်တယ်လေအဲ့ဒီမှာတော့လက်မခံဘူးလက်မခံဘူးလို့ဟိုမဖြစ်မနေမလို့အဲ့လိုမျိုးကြောင်မလို့လက်ခံတာပဲပုံကြောင်မှာပဲအဲ့လိုစားတော့ဝင်တချို့ပုံကြောင်တချို့ကြောင်လည်းအဲ့လိုစရရပြီးတချို့လည်းအိမ်မှာဟိုခဏတချို့ပြီးနေဟာပေါ့ဗျာအဲ့လိုဆိုအပူလည်းမကြည့်ဘူးလေပချာလည်းမရှိကြောက်ဖို့ပဲရှင်းပြောဇန်နဝါရီလ27ရက်နေ့ကစီဆိုင်မြို့မှာတိုက်ပွဲတွေစတင်ဖြစ်ပွားလာပြီးနောက်ဇန်နဝါရီလ23ရက်နေ့ကတည်းကစစ်ဘေးရှောင်ရောက်ရှိလာကြတာဖြစ်ပါတယ်စစ်ဘေးရှောင်တွေအတွက်ဦးစားပေးအနေနဲ့လိုအပ်နေတာကတော့လက်စင်အမျိုးသမီး၃ပစ္စည်းတွေဖြစ်ပြီးစီကျဲဦးနဲ့စားနပ်ရိက္ခာအ၆တွေလည်းအရေးပေါ်လိုအပ်နေတယ်လို့ဆိုပါတယ်ဆန်အတွက်ကတော့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီး UNHCR ကနေလူရင်းပေးထားတဲ့အပြင်အဝတ်အစားတွေအတွက်လည်းမြို့ခံတွေကကူညီထားတယ်လို့အကူအညီပေးနေသူတွေကပြောပါတယ်ဘာကျွန်တော်ဒီရတာကခုရှိရပဲခုံကြီးကြောင်းရေလူတော်ကိုဖျားဖို့ပဲဖျားမှကြောင်းကြီးပုတ်တန်းတာတော့ဆေဘာ15ဘာလောက်ပဲရှိခဲ့နေရပါဗျာစတင်ပြီးတော့မဟုတ်ဘူးလေအဲ့ဒီမှာခဏတူနေခုံကြောင်းကမဝေရဝဆလုံးနဲ့အမှခုံကြီးကြောင်းစားဖို့ပဲအဲ့လိုဆိုတော့စီဆိုင်မှာစစ်ဘေးရှောင်အယောက်900နီးပါးလောက်ရှိပြီးတက်ကြီးရွယ်ဦးကိုဝန်ဆောင်နှုတ်တိုင်မိခင်နဲ့ကလေးတငယ်တွေအများစုဖြစ်တာကြောင့်အာဟာရပြည့်ဝစွာစားသုံးနိုင်ရေးအတွက်ကူညီထောက်ပံ့မှုတွေလိုအပ်နေတယ်လို့ဆိုပါတယ်ညောင်ရွှေမြို့မှာတော့စစ်ဘေးရှောင်ဥယျ6000ကျော်လောက်ရှိနေပါတယ်တစ်လီလုံးစစ်စင်ရေးကြောင့်နှွေမာလကတည်းကရောက်ရှိနေတဲ့ကရနီစစ်ဘေးရှောင်တွေဟာတမတ်ပေးထားတဲ့စင်တာတွေမှာနေထိုင်ကြပြီးတက်ဆိုင်ရာအဖွဲ့အစည်းတွေကကူညီထောက်ပံ့ပေးထားပါတယ်ညောင်ရွှေကိုရောက်နေတဲ့အရင်ကစစ်ဘေးရှောင်တွေထက်အခုထပ်ရောက်လာတဲ့စီဆိုင်ကစစ်ဘေးရှောင်တွေကပိုပြီးအကူအညီတွေလိုအပ်နေတယ်လို့ကူညီဆောင်ရွက်ပေးနေသူတွေကပြောပါတယ်စပားစင်းုံဆက်လက်မြင့်တက်လာနေတဲ့အတွက်မုံပြီနယ်ဆန်ဈေးကွက်မှာတရက်အတွင်းအရင်ကထက်ဆန်တအိတ်ကိုကျပ်4000ဝန်းကျင်အထိဈေးနှုန်းထက်မှမြင့်တက်လာတယ်လို့ဆန်ရောင်းဝယ်ရေးလုပ်ငန်းရှင်တွေကပြောပါတယ်အသေးစိတ်ကိုတော့တန်လွင်တိုင်းသတင်းဌာနကအေမီဆန်ကသတင်းပေးပို့ထားပါတယ်ဖေဖော်ဝါရီလ၄ရက်နေ့ကပိုဆန်တအိတ်ကျပ်3,200,000သာရှိခဲ့ပေမဲ့ဖေဖော်ဝါရီလ၂ရက်နေ့မှာကျပ်3,250,000ထိတအိတ်လီကျပ်4000ထိဈေးနှုန်းခုန်တက်လာတာပါ။ဒါအပြင်စံကျန်းအုပ်စုဝင်အမရဆန်ကလည်းတိတ်ကိုကျက်8000ကနေ8300ကျော်ထိဈေးနှုန်းထက်မှမြင့်တက်လာခဲ့တာဖြစ်ပါတယ်။စံရောင်းဝယ်ရေးလုပ်ငန်းရှင်တို့ကတော့စံဈေးနှုန်းဟာစပားဈေးနှုန်းမြင့်တက်လာမှုနဲ့အတူစပားတူလောင်မှုများလာပြီးဝယ်ဖို့အခက်ခဲကြောင့်ဈေးနှုန်းထက်မှမြင့်တက်လာတာလို့တန်လွင်တိုင်းကပြောပါတယ်။စပားဈေးတက်လို့စပားရောင်းသမားတွေမရအောင်စပားနယ်လို့အမျိုးပတ်နေတာပဲလို့စပားဈေးရဲ့ဘာသာတော့ဆယ်နှစ်ခွန်းမပအောင်ကြောအောင်သခွန်းခွဲအရင်ကဘာလို့ရှိလဲဆိုတော့ဒီစပါးထပ်ဖက်တဲ့ခြံမှာစကိုသစ်စကိုနှစ်ဆယ်နှစ်ဆယ်ကျော်ဘာဝဲလုံးချချစ်ဒါအမြင်စပါးတွေဟာအာနာသိန်းကလာတွင်သွေးအားစုစိတ်မြင်မာလာတဲ့အတွက်ရှော့ချစိုက်ပြူးတာရတူးမှုနဲ့သဘာဝပေးကြောင်ပျက်စီးတာတွေပြင်ပူမကျောက်လာတာတွေကြောင့်လေအထွန်းနှုံးနှဲခဲ့တာပါတဖက်မှာတော့ပြည်ရင်းကမြင့်တက်နေတဲ့ဆန်စည်းကွက်နဲ့ဆန်စည်းနှုံးတွေကိုရင်းချုပ်နိုင်မှုအတွက်ဆိုပြီးမြန်မာနိုင်ငံဆန်စပါးအသင်းချုပ်ကလက်ရှိမိုးစပါးမှာထွက်ရှိတဲ့ဆန်သစ်ရင်းနှုံးစည်းတွေကိုပြီးခဲ့တဲ့ဇန်နဝါရီလ16ရက်နေ့မှာထုတ်ပြန်ထားပါတယ်။အဲဒီနေ့မှာတော့ AWD ပေါ်ဆန်မျိုးစားကိုတိတ်ကျက်တသိန်းမှကျက်တသိန်းတသောင်းတွင်ရောင်းချဖို့သတ်မှတ်ပေးထားသလိုတခြားပေါ်ဆန်ကိုတော့ကျက်9000မှကျက်တသိန်းတွင်ရောင်းချဖို့ရင်းနှုံးစည်းသတ်မှတ်ထားတာပါ။မူပြင်းနေမှာတော့စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းနေ့စဉ်မရှိမဖြစ်စားတောက်နေရတဲ့ဆန်စည်းနှုံးတွေဟာဇက်တိုက်ကြီးမြင့်လာတာကြောင့်အခြေခံပြည်သူတွေအနေနဲ့ဖြစ်သလိုစားတောက်နေထိုင်ရသလိုတချို့တွေအနေနဲ့တမင်တနဲ့ရှော့စားနေရတဲ့ခြေအနေနဲ့ညီဆိုင်နေရတာဖြစ်ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။